ခုကျွန်တော် mobile university တင်တဲ့အားတချက်ချူပြောကြည့်အောင်တင်တဲ့နောက်တစ်ခုမှာ laptop တစ်လုံးစီနဲ့တင်ကြပေးတယ် laptop တစ်လုံးစီရစီရမယ်လို့အာမခံတယ်ကျောင်းတာတိုင်း phone device မျိုးစုံကိုကင်တွေ့ပြီးတော့လက်တွေ့ကျင့်ဝင်ရမယ်စာတွေ့တွေမဟုတ်ဘူးလက်တွေ့မှာ phone device ကို model တစ်မျိုးတည်းမဟုတ်ဘူး device မျိုးစုံကိုကင်တွေ့ပြီးတော့လက်တွေ့လေ့ကျင့်ဝင်ရမယ် phone device အလုံး200ကျော်ကိုထူပေါင်းမျိုးစုံတင်ထောက်ကုန်ပစ္စည်းအစုံအလင်းနဲ့လက်တွေ့အသုံးပြုခွင့်ပေးပြီးတော့တင်ကြပေးတဲ့တင်နှန်းဖြစ်ပါတယ်ဒီနေ့မှာလည်းမြန်လုံးမြေ fiber internet 2 megabyte line ကို24နာရီတွင်ထားတယ်။ကျောင်းသားတွေအတွက်ပါ။တင်ပြီးသင်ခန်းစာတွေကိုကြမ်းကျင်စီရန်အတွက် guide ဆရာများနဲ့တဏီကုံလေးချင်ခိုင်းပါတယ်။ guide ဆရာတွေရှိပါတယ်။မိတ်ဆွေတို့ကတင်တဲ့အတွင်းနားမလည်ခဲ့တာမလိုက်နိုင်ခဲ့တာတွေကို guide ဆရာတွေကနေပြီးတော့အနီးကပ်တင်တဲ့တဦးမှာ guide ဆရာတယောက်တင်တဲ့လေးဦး guide ဆရာတယောက်စီ2ဦးတယောက်စီ2ဦးတယောက်စီစားတဲ့ဖြစ်ဘေးကနေပြီးတော့ guide ဆရာတွေကပြန်လည်ရှင်းပြပြီးတော့လက်တွေ့တက်ကျွမ်းသွားတဲ့အဆင့်တီတကယ်ကျွမ်းကျင်ပြီလားဆိုတာစောင့်ကြည့်တင်ကြားပေးနေပါတယ်။ကွန်ပျူတာအခြေခံအားနည်းတဲ့ကျောင်းသားတွေအတွက်လည်းတည်တံ့တင်ကြားပေးရမျိုးရှိပါတယ်။အင်တာနက်နဲ့ကွန်ပျူတာကိုအခြေခံဟိုပါကွန်ပျူတာဆရာများခေါ်ပြီးတော့ကိုယ်တိုင်တင်ကြားပေးပါတယ်။အဲဒီခေါ်ဆရာတွေကိုယ်တိုင်ပေါ့နော်။နနက်ဆယ်နာရီနဲ့ညနေ9နာရီအထိတင်ကြားပေးတဲ့တင်တဲ့ဖြစ်ပါတယ်။ချိန်ပြည့်ပေါ့ဗျာနော်။အဆောင်များမှာဒီ Mobile University ကနေပြီးတော့ကျောင်းသားတွေကိုပေးထားတဲ့အဆောင်တွေမှာလည်း Fiber Internetတက်ဆင်ပေးထားတယ်လို့အဲကွန်းတွေလည်းတက်ဆင်ပေးထားပါတယ်။တင်နှံပြီးဆုံးမှအောင်ခဲ့ရင်ဆိုင်ဖွင့်နိုင်ရန်အတွက်အထူးအာမခံချက်ဖြစ်တင်ကြားပေးပါတယ်။တင်နှံဆင်းလာနဲ့တိုက်ရိုက်ဆိုင်ဖွင့်လို့ရပြီ။ဆိုင်ဖွင့်ရလိုအပ်တဲ့ software နဲ့အခြား data တွေကိုလည်း data 2000 GB အထိထောက်ပံ့ပေးထားပါတယ်။အဲ့လိုပဲနောက်ပိုင်း update ထွက်လာတဲ့ software တွေ data တွေကိုလည်းတင်နှံတက်ခဲ့တဲ့ data တွေအတွက်အမြဲတမ်း free support ပေးနေပါတယ်။Okay, ဒီတော့ကျွန်တော် class ထဲမှာကျွန်တော်တို့ come on ဒီ class ထဲမှာဘယ် class လဲ all in one ဆိုတော့ကျွန်တော် project ထဲမှာ class တစ်ခုတည်ဆောင်မယ်ဒီ class ကဘာအတွက်လဲ GRID GY GRID SCM PNG sample ဆိုတဲ့ class ပေါ့ဒါ GRID အတွက် class သူ့လည်းကျွန်တော်က EXTN DS extend action bar AT VT လို့ပြီးထားမယ်ပြီးတော့ control shift on နဲ့ import လုပ်ထားမယ်ပြီးရင် on CIA create ပြီးရင်ကျွန်တော်က on create ထဲမှာ control shift f နဲ့ format ချပြီးတော့ sub content view ဆိုတဲ့ method ကိုတိုက်ရိုက်ခေါ်ရမယ်ပြီးရင်အဲ့ဒီမှာကျွန်တော်က view တစ်ခုကို property ဆောင်းလိုက်မယ် UI မှာ XML UI view တစ်ခုကို new android XML file ဆိုပြီးတော့GRID GRID SAM PLE sample လို့နာမည်ပေးလိုက်မယ်ပြန်တူထဲမှာကျွန်တော်ကဘာလုပ်ထားမလဲ GRID grid view ဆိုပြီးတော့ grid view တစ်ခုထည့်ထားမယ် grid view ကိုကျွန်တော်က width ပေါ့ come on width ကို match square လို့ပေးထားမယ် height ကိုလည်းကျွန်တော်က height ကိုတော့ one content လို့ပေးထားလိုက်မယ်ပြီးတော့ပြန်တူရဲ့ id ပဲကြောင်းထားမယ်ကျွန်တော်ဘာမှမလုပ်ဘူး apply id GRID grid လို့ပေးထားလိုက်မယ်ပြီးရင်ကျွန်တော်အဲ့ grid ကို copy ကူးယူလာမယ်သူနာမည် grid example ဆိုတော့ဒီမှာလာပြီးတော့ r.4 လောက်မှာr.layout.second name မှာ r.layout.grid sample လို့ပေးထားမယ်အဲ့လိုပဲကျွန်တော်က private ဆိုပြီးတော့ grid view grid လို့တစ်ချက်လာပြီးတော့ initialize လောက်ထား sorry declare လောက်ထားမယ် grid grid ကို grid view နဲ့ grid grid view နဲ့ casting လုပ်ပြီး initialize လုပ်မယ် view find view by id r.id.grid ပြန်အဲ့ဒါကျွန်တော်ဒီ class ကရပြီဒီ class ကို manifest မှာကျင်ရပေးရမယ်အဲ့တော့ manifest ကိုတစ်ချက်သွားနောက်ဆိုကျွန်တော် intern ကတနင်္လာနေ့တရားရွေးရှာဖို့အတွက် manifest ထဲမှာကြီးညာထားဖို့လိုရတဲ့ကြောင့်မကြီးညာတဲ့အလုံးမဖြစ်ဘူး ACTM gradient activity and drive name is equal to .gridy sample ပြင်ပေးလိုက်တော့ save ပြင် manifest ကိုတစ်ချက်ပြန်ပေးလိုက်ပြီးကျွန်တော်ဘယ်ကနေသွားမှာလဲ main ရနေသွားမှာ main မှာဘယ် button လဲဆိုတော့တစ်ချက်ကြည့်ဖို့အတွက်လေးရောက်သွား main ကိုတစ်ချက်သွားပြီးတော့ကျွန်တော် preview ဘာမှတင်မယ်လို့ main မှာတက်မှတ်ထားလဲဆိုတော့ offline wall ဒီမှာကြည့်လို့မရအောင် sliding drawer ရဲ့ဘယ် area မှာလဲဆိုတော့particles ko ye sigba ye image slide ye notification ma shiu ma shiu jaw da bon tat thae mya control c ne apon wa la thae lai de ma tu jaw wa btn grid grid lo name pe lai me control s ne c lai me btn grid yo main ma la pi lo declare lo me number 1 pi jaw wa ma la yu reference la lo do me initialize lo do me ma ma le pattern ni pattern ta khu twei bi e da lo
PDN greedy x equal to pattern 5 u by id r dot id dot PDN greedy. Good. Pilo ama lavi case ne switch ne case ne seme di ma lavi yo. Case r dot id dot PDN greedy da pike me so yin. Da so yin jong wa di lo lo me lo pyo me b r e a k pray. Di lo lo da mya lo lo jong tro copy ku lai do me ayo naw bi. E ma ma ba le GRI DY SAMPI subset of class ကိုသွားမယ်နာမည်ရော ITS လို့ပဲနာမည်ပေးလိုက်မယ် ITS ကြည့်တော့ဒါဆိုရင် query sample ရနေပြီးတော့ကျွန်တော်တို့ query ဆိုတဲ့ class ကိုသွားလို့ရတယ်အဲ့တော့ main ကိုကျွန်တော်ဖြုတ်လိုက်တော့ main ကိုကျွန်တော်အသုံးပြုဖို့မလိုတော့အဲ့တော့ degree တွေမှာဘာလုပ်မှာလဲ oh come on CO degree တွေမှာကျွန်တော်ဘာလုပ်မှာလဲဆိုတော့အဲ့ဒီပုံစံ slide ဒီပုံစံpreview လေးကိုတိဆောက်အောင်မအောင်မတိဆောက်ခင်မေးဆွေတို့ကျွန်တော်ပြောခဲ့တယ်ရှင်းပြခဲ့တဲ့တန်ဖိုးတွေကိုဘယ်လိုတတ်မှတ်လဲဆိုတော့ကျွန်တော်တစ်ချက်ပြပေးခြင်းနေတယ်အဲ့တော့ကျွန်တော်ကဘာလုပ်မလဲဆိုတော့ဒီ area ကိုတစ်ချက်နှိပ်ပြီးတော့ဒီကိုတွားပြအောင်မေးဆွေတို့နံပါတ်1ကကျွန်တော်အသုံးဝင်တဲ့ကောင်တွေဆိုတော့ number of column တို့ particle spacing တို့ horizontal spacing တို့အရင်ပြပေးမယ်ဒီတော့ကျွန်တော်ဘာလုပ်မလဲဆိုတော့အဲ့မှာကျွန်တော် file file ကူးလိုက်မယ်အဲ့ဒီ file string file ပဲအရင်တော့ list view မှာတုံးခဲ့တဲ့ file ပဲကျွန်တော်ဘာလို့ကူးဘူးလဲဘာကြောင့်လဲနားမလည်ရင်အဲ့ list view သင်ခန်းစာကိုပြန်သွားကြည့်ပါcopy ကူးယူပြီးတော့ကျွန်တော်ကပမာထည့်လိုက်မယ်ဆိုတော့ဟဲ့ဒီက value တွေက string မှာတစ်ချက်လာထည့်လိုက်မယ်ကြည့်ဒီမှာလာထည့်လိုက်ပြီး control shift f နဲ့ format ချလိုက်ပြီး draw area မှာ html css တို့ပုံတွေလိုတဲ့အတွက်ကြောင့်ပုံတွေကိုလည်းကျွန်တော်လာထည့်ထားမယ်မိတ်ဆွေလုံးတက်ပါသေးတယ်ဆူတောင်းမယ်တကောင်ဘာလို့လဲဒီပုံတွေကိုကျွန်တော်ဒီမှာလာကြည်ညာရတာလေနော်အဲ့ဒီပုံတွေက draw area hpi ပမာလဲ draw area hpi ထဲမှာဒီလိုထည့်ထားလိုက်မယ်ကြည့်အားလုံး okay ပါပြီအခုကျွန်တော်ဘာလုပ်လိုက်တာလဲ string array တစ်ခုတည်ဆောက်တယ်ပြီးတော့ image icon တွေကို adopt လုပ်မယ်အဲဒီ icon array တစ်ခုတည်ဆောက်လိုက်တယ် type array တစ်ခုတည်ဆောက်လိုက်တယ် string array ပါပဲပြီးရင်ကျွန်တော် type array နဲ့ပြန် custom ဖမ်းရမှာအဲ့တော့ဒီမှာတစ်ချက်လာချင်း draw ပဲဆိုတာဒီပုံတွေအားလုံးကျွန်တော်ကြီးညာရတာလေနော်မိတ်ဆွေကြိုက်လောက်ပုံတော့သုံးတဲ့ပုံတွေကိုမှန်မှန်ကန်ကန်နာမည်ပေးဒီလိုခေါ်ရရင်ရပြီအဲ့မဲ့နောက်တစ်ခုကဒီတင်ကန်းစာကိုကျွန်တော်ကတက်တက်မြန်အောင်ညှိပြီးတော့မိတ်ဆွေမတတ်အောင်လုပ်ခဲ့တာမဟုတ်ပါဘူးမိတ်ဆွေတို့တခြားတင်ကြားပေးပြီးွားရည်ဒီတင်ကန်းစာကိုအဲ့တော့တင်ကြားပေးပြီးွားပြီဆိုတော့ခဏလေးတို့ကိုယ်ရမိနာမည် subject ရယ် subject icon ရယ် good အဲ့တော့အဲ့ array နှစ်ခုကျွန်တော်သွားဖမ်းမယ်နံပါတ်1ကအဲ့ subject ကိုပဲကျွန်တော်ဖမ်းအောင်မယ်မိတ်ဆွေတို့ဥပမာတစ်ခုပြရင်တော့အဲ့တော့ private string array subject subject ပြီးတော့ is subject တမ်းဖို့ဒီမှာတက်မှတ်မယ်အောက်မှာလာတက်မှတ်ရပါsubject is subject x equal to get isuscs resource draw get string array r dot ary array dot subject ကြာအဲ့ array တမ်းဖို့ရလာပြီအဲ့ဒီ array တမ်းဖို့ကျွန်တော်က array ad adapter data string adapter လေးကိုထည့်မယ်ဒါကိုကျွန်တော်မရှင်းပြတော့ဘူးမိတ်ဆွေတို့ရှင်းခဲ့တာတော့ဒီကောင်လေးအကြောင်းကိုမိတ်ဆွေတို့ adapter လေးအကြောင်းကိုပြီးရင် to string host လုပ်မယ့် id ကိုကျွန်တော်တစ်ချက်ပြပေးမယ်this android.r.layout.simple simple list item 1ပြီးရင်ကျွန်တော်တို့ရဲ့ subject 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 အဲ့ရလာတဲ့ demo မှာကျွန်တော်ပမာလာပြီးတော့ update လုပ်ပေးမှာလဲ gri.dy.sadpdadapter ဆိုပြီးတော့ကျွန်တော်တို့ရဲ့ adapter ကိုလာပေးရရတယ်အားမခံတော့ array data နဲ့လုံးတာဒါပေမဲ့မိတ်ဆွေတို့ထည့်အောင်ထင်မှားပြောမှကျွန်တော်ပြောတော့ကြတာမိတ်ဆွေတို့ array data နဲ့မလို့ base data နဲ့လုံးမှာဆိုမဟုတ်ကျွန်တော်ပြနေလို့မိတ်ဆွေတို့အဲ့တော့မှတစ်ချက်လာကြည့်မယ်လာဆောင်ကြည့်မယ်ကျွန်တော်တခုပြကြရစီလို့ဒါနဲ့အရင်လုံးပြရတာနော်ခဏကြာရင်ကျွန်တော်ကတကယ် base data နဲ့တွားလုံးမှာโอเคကျွန်တော်ကဒီမှာလာပြီးဘတ်တန်လေးကိုတစ်ချက်နှိပ်လိုက်ရင်ကျွန်တော်အဆုံးအမဘတ်တန်တစ်ခုတွေ့လိမ့်မယ်။ဘာလဲ image slide ရဲ့ sidebar ရဲ့ fast scroll ရဲ့ image sort ရဲ့ now what the fuck is my button image sort ရဲ့ notification ရဲ့ now what so sorry ပဲကျွန်တော်အဆုံးအမထည့်လိုက်တဲ့ဘတ်တန်အလုံးမဖြစ်ဘောမတွေ့ဘူးဘောမတွေ့ဘူးသာတစ်ခုခုရဲ့အောက်မှာတော့အုံနေတယ်ကျွန်တော်ဘာနဲ့ပေးရလဲဆိုတစ်ချက်ပြန်ကျင်းဒီနေရာလေးရောက်ပါပဲသူကျွန်တော် PDN greedy လို့ပေးခဲ့ရတယ်နော်အော် PDN greedy ဆိုရင် Vasco ဆိုတဲ့နာမည်မပြောင်းခဲ့ဘူးလေနော်အဲ့တော့ Vasco ကိုသွားနှိပ်လိုက်ပါဒီဘော Vasco ကိုနှိပ်လိုက်ရင် greedy ကိုရောက်သွားလိမ့်မယ် sorry ပါနာမည်မပြောင်းခဲ့တာပါ Vasco ကိုနှိပ်တယ် nothing work အဲ့တော့ Vasco မှာကျွန်တော်တစ်ချက်ပြန်လာတယ် Vasco ရဲ့အောက်မှာ image slide ရှိတယ် Vasco ရဲ့အောက်မှာ image slide ရှိတယ် Vasco ကိုနှိပ်အလုံးမလုပ်
ကျွန်တော် GRIDY Grady လို့နာမည်ပေးလိုက်မယ်ပြီးရင်ကျွန်တော် button တော့ BDN Grady ကိုတစ်ချက်သွားပြီးတော့ main နဲ့မှာတော့ပြန်ရှာကြည့်မယ်ကျွန်တော်လုပ်ခဲ့တာအမအောင်မျိုးဆိုတဲ့ဘောပေါ့ဗျာနော်အဲ့တော့ BDN Grady ဆိုရှိတယ်ပြီးတော့ BDN Grady. onclick list ဆိုတာမထည့်ခဲ့တာအဲ့တော့ sar onclick list ဆိုတာ this လို့ပြထားလိုက်ဟုတ်တယ်ဗျာအကြောင်းမထည့်ခဲ့ဘူးလေနော်အဲ့တော့ click ကို list မလုပ်ဘူးဗျာ say off ပြန်နှိမ့်မယ်ဒီခေါက်တော့အားလုံး okay ဝါတော့ပါပြီ sorry ပါအမိတ်ဆိုလုတ်တက်နေပါလေဒါတော့ပြန်လာမရှိဘူးအဲ့တော့ Android Virtual Device နဲ့ RAM နဲ့အခုကျွန်တော်ဘာကိုပြရတယ်လဲဆိုတော့တကယ်ဆိုကျွန်တော်က array data နဲ့တိဆောက်အောင်အခုဘာနဲ့တော့တိဆောက်နေလဲ array data နဲ့ base data နဲ့တိဆောက်အောင် array data နဲ့တိဆောက်နေမဟုတ်မိတ်ဆွေတို့ property တချို့အကြောင်းပြရခြင်းလို့နော်အဲ့တော့ခဏဆောက်တာနဲ့ application စ run ပြီအဲ့မှာကျွန်တော်က header က button လေးကိုတစ်ချက်နှိပ်ပြီးဆွဲယူလိုက်မယ်ပြီးရင် grid ကိုတစ်ချက်နှိပ်လိုက်မယ် hover class ကိုရောက်သွားမယ်ရောက်သွားအဲဒီမှာတခုအပေါ်လဲအောင်းလဲဖြစ်နေပြီဘာကြောင့်လဲကျွန်တော်တို့ရဲ့ header array ကတကြောင်းကိုတနေရာဒီနေရာယူနေလို့ string array ကိုတစ်ချက်လာကြည့်လိုက်မှာ html cl html file cl 3 javascript jquery စသဖြင့်သူကတကြောင်းဒီနေရာယူနေအဲ့ဒါဗာတယ်လေ colon တစ်ခုပဲရှိနေတာကိုပြောတာပေါ့ဟုတ်တယ်မလားမိတ်ဆွေတို့ပြန်စဉ်းစားကြည့်ကျွန်တော်က colon တစ်ခုပဲရှိတယ် number of colon ဒီ colon တစ်ခုပဲရှိနေဟိုဟာတစ်ခုပဲအဲ့တော့3 colon လို့တစ်ချက်ပြောကြည့်မယ်ဒါဆိုဘယ်လိုပြောလို့ရလဲအဲဒါကိုတင်ပြခြင်းလို့ကျွန်တော်မိတ်ဆွေတို့ဒီကို colon အဲ့တော့ gradio တစ်ချက်သွားပြီးတော့ကျွန်တော်က android nam colon ဆိုပြီးတော့သုံးလို့ကျွန်တော်ပြောလိုက်မယ်ပြောရင်ကျွန်တော်လာပြီးတော့ဟာမှာ say all တစ်ချက်လုပ်ပြီးတော့ be around တစ်ချက်ပြန်လုပ်ကြည့်မယ်ဒါဆိုရင် colon 3ခုဖြစ်သွားရမယ်အခုလို colon တစ်ခုတွေနဲ့ထိုးထိုးထောင်ထောင်လေးလာမလုပ်နေတော့ခဏဆောင်ကြည့်မယ်အဲ့တော့ကျွန်တော်မှာ button ကိုတစ်ချက်နှိပ်ပြီးနှိပ်လိုက်ပြီးတော့ gradio တစ်ချက်သွားလိုက်ပြီးအားလုံးကိုခေးစွာနဲ့ပဲကျွန်တော်3 colon ပေးနေတယ်2 colon ဆိုရင်လည်းမိတ်ဆွေ2 colon ပဲပေးပါပါရဲ့ဒါကဘာမှမခက်ဘူးအဲ့တော့ဆက်မပြောတော့ဘူးဒါကြောင့်တို့ဘာလုပ်သွားကျင်တာလုံးလုပ်ချင်တာကအဲ့ဒီလိုပုံမှန်တရံတွင်ပြင်းနှပချုံးမွေတက်ရတယ်လူမျိုးဟာလေးတော့တိဆောက်ချင်တယ်ဒါလူမျိုးတော့ဟာလေးတော့တိဆောက်ချင်တယ်ဆိုရင်လည်းလွယ်ပါတယ်နံပါတ်1ကကျွန်တော်မတော်တိဆောက်ခင်မိတ်ဆွေတို့တစ်ခုပြမယ် simple list sign down ကဘယ်လိုအလုပ်လုပ်လဲမိတ်ဆွေတို့ပြပြီးပါ යි အမစီလာပိုးရဲ့အနေနဲ့နောက်တစ်ခေါက်ထပ်ပြောပြမယ် simple list i နဲ့အစား r.layout.myout ဆိုတဲ့ဟာကိုကျွန်တော်ခေါ်လိုက်မယ်myout လောက်မှာမဟုတ်တော့ myout ကိုခေါ်လိုက်မယ် save myout ဆိုတာမရှိဘူးကျွန်တော်တော့တိဆောက်ပြမယ်သူ layout တော့ new android xml file myout ဆိုပြီးတိဆောက်လိုက်အဲ့ဒါဒီမှာအမှားမပြရတော့မိတ်ဆွေတို့လည်းပဲ myout ကိုပြနေတယ်ပဲဟော r.layout.myout ရှိမှ android ကြီးခံနေလို့ android အယူခံနေလို့ save လိုက်ဒါဆိုရင် come on okay အမှားပြတော့အဲ့တော့ဒီထဲမှာမှကျွန်တော်တို့ဘာလို့ပြောင်းနိုင်မယ်လဲ text view လေးတစ်ခုတိဆောက်လိုက်ဒီမှာလဲကျွန်တော်က text view လေးတခုတိဆောက်လိုက်ဟို linear လေးအောင် text view ပြောင်းလိုက်တာပြီးရင်ကျွန်တော်က width ကို match ပဲမထားပဲနဲ့ work content out width ကိုကျွန်တော်က 100 dp ထားလိုက်မယ်ဟော 100 dp ထားလိုက်မယ် height ကိုလည်း 100 dp ထားလိုက်မယ် vertical bar ကိုကျွန်တော်မယူတော့ဘူး photoshop f နဲ့ format ချမယ်ပြီးရင် android basic java ဒီ background ကို diwabi draw ပဲတဲ့ဟာ text_pskback လို့ပြောလိုက်မယ်။အဲ့မဲ့ text back မရှိသေးတဲ့အတွက်ကျွန်တော် text back ကို drawable ထဲမှာလာတိဆောက်ဝေးမယ်။ drawable folder ထဲမှာ android xml file အနေနဲ့ပဲ text back ကိုတိဆောက်လိုက်တယ်။ finish တစ်ချက်နေလိုက် animation လေးပြနေမယ်။ကျွန်တော်အလွယ်ပဲ shape တစ်ခုပဲပြောင်းလိုက်မယ်။တကယ်ဆိုရင်တော့အဲ့ထက်ပိုပြီးလှလှလုပ်တင်တယ်။အဲ့မဲ့ကျွန်တော်အချိန်မရှိဘူး။android ရဲ့ shape တံမိုး shape shape ကိုကျွန်တော် over လို့ယူထားလိုက်မယ်။ come on ။အခုဘာပြင်အောင်လဲ။ producer control z နာ shape ကိုကျွန်တော် over လို့ယူထားလိုက်မယ်ဆိုတော့ o come on over ပြီးရင်ကျွန်တော်ဒီမှာ corner ကိုတစ်ချက်ဝင် co corner corner ကို radius radius ကို50 db လောက်ကျွန်တော်ခောက်စက်ကပြောရရင်လက်ကလောက်တိုင်းလွဲနေပါလား50 db လောက်ပွေးထားလိုက်မယ် dp ပြီးတော့ background color ကိုလည်းတစ်ချက်ပေးထားလိုက်မယ်အဲ့တော့ solid solid ကိုကျွန်တော်က android to anova color x equal to half half 800 control s နဲ့စေးလိုက်မယ်နာမည်ကို text back လို့ပေးထားတယ်အဲ့တော့အလုံးလေးလုပ်ထားပြီအဲ့တော့ဒီကောင်ကျွန်တော် text back ကိုလည်း setting လာချပြီးွားရဲအဲ့တော့အားလုံး okay ပြီလို့ထင်တယ်ပြီးရင်တစ်ခေါက်လုပ်ကြည့်မယ်မိုးခင်တော့ပြန်ပြင်တာပေါ့ပြောချင်တာကကျွန်တော်တို့အမြဲတမ်း simple list item 1သုံးနေတယ်မိတ်ဆွေကကိုပိုင်လေးရောက်သုံးနေတယ်မရအောင်လားဆိုရင်ကျွန်တော်ဖြည့်ချင်တာ yes လို့ဖြည့်ချင်တာရတယ်လို့အဲ့တော့ပြန်ကိုယ်ကိုယ်ပိုင်လေးရောက်တော့လိုက်ပြီနော်။ Come on show me something
something อ๋อลาเร็วเลย video ตัวออกมา my bad video ตัวลาบี there we go online ว่าพวกเนี้ยคลิปมันจะเอาเปลี่ยนเนาะเสร็จดีกว่าพี่เสร็จดีกว่าเราจะเอาเปลี่ยนเลยพาทีพวกตัวก็ดีมาลาพี่เนาะgravity center ทาไปเลย gi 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 divine gravity ကို gravity ဆိုတာထဲထဲကပွန်တောင်းထားရတယ်เนาะ c and d are center ဆီပြီးတော့ကျွန်တော်ပြန်လိုင်းကြည့်မယ်အာတရားမကောင်းကျွန်တော်အယောင်လေးနည်းနည်းပြောင်းအောင်မယ် text color ကို text color ကိုအနိုင်အောင်ဖြူပြောင်းအဖြူအောင်ပြောင်းမယ်ဘိုးတင်မယ်အဲ့တော့ text c color ကလာကိုကျွန်တော် f tone လို့အယောင်ပြောင်းလိုက်မယ်ပြီးရင် text c y i style ကိုလို့အချင်းအကြာရတယ်ကြာတယ်ဘိုးလို့ထားလိုက်မယ်ပြီးရင်ကျွန်တော်ကပြီးရင်တော့ချက်ပြန်လုပ်ကြည့်မယ်ချက်ဆိုင်ကိုပြောင်းလိုက်လားမသိဘူးပြောင်းပါလေပြောင်းပါလေမပြောင်းဘူးဟူး Android tag exercise ရဲ့ site ကို20sp ဝတ်ထားမယ်မောတင်ငန်းတာ4 5ခုလောက်တစ်ခါတစ်ခါရဲ့တွင်းလည်းမကိုက်ဘူးအားတိုင်းညောင်းတယ်လေအဲ့တော့ခရဆောင်းခရဆောင်းတာနဲ့ application ဝင်လိမ့်မယ်ကျွန်တော်လိုချင်တဲ့ပုံစံကိုပြပေးနေလိမ့်မယ် emulator တိုင်းအောင်တယ် okay ထားလိုက်တော့မပြပေးတော့ဘူးပြပေးမယ်ဒီတင်ကန်းတော့ဒီမှာရဲ့မယ်နောက်တင်ကန်းတော့မှာဆက်မယ်